ပါလီဇောပါဒီကနေ့အော်တိုပါလာင ਾਇ နေနရင်းစရာတဲ့င်းဌာနရဲ့နောက်ဆုံးရရှိထားတဲ့တဲ့င်းတွေကိုကျွန်မမြင့်နီခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်တဲ့င်းတွေကတော့စစ်တွေကမ်းချီမှရှိတဲ့စာတောက်ဆိုင်တွေကိုဒီကနေ့မနေ့အစောကြီးကနေစစ်ကောင်စီကအင်အားသုံးဖြိုဖျက်ခဲ့တဲ့တဲ့င်း။ဘူဒီရမောင်တော်ကားလန်းပေါ်မှာ సై ကလနဲ့တည်ယူလာတဲ့၁၃၄၀၀တန်ပေါ်ရှိတဲ့ရပါးစိတ်ကြွတ်စီပြ8000တန်နဲ့အထူးလူလေးယောက်ဖမ်းဆီးခင်လာရတဲ့တဲ့င်း။ 73စီစီအစမတန်မြင့်တက်လာရတဲ့အတွက်ရခိုင်ကလူမှုကွန်ရီရဲ့အဖွဲ့တွေအနေနဲ့လုပ်ငန်းဆောင်ရွက်ဖို့အခက်အခဲဖြစ်နေကြရတဲ့သတင်းစားရတဲ့သတင်းတွေအပေါင်းဝင်ထူခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်။စစ်ကြွကန့်ချီမှရှိတဲ့စားတောက်ဆိုင်တွေကိုစစ်ကောင်စီအဖွဲ့ဝင်တရာကျော်လောက်ကဒီကနေ့မနက်အစောပိုင်း၄နာရီလောက်ကစတင်ပြီးအင်အား၃လာရောက်ဖြိုဖျက်ခဲ့တယ်လို့သိရပါဗျ။ဖြိုဖျက်ခံခဲ့ရတဲ့ဆိုင်တွေကတော့ဆိုင်၆ဆိုင်ဖြစ်ပြီး အဲ့ဒီအထည်မှာတခေါနာနိုင်ဂျီဂလိုဘယ်ဖက်မလီဆက်ဘတလုံးတန်းကြော်ထီးဒေါခင်လာยีကီသုံးလုံးနဲ့ဥလာဖုန်ဆိုင်တွေပါဝင်နေလို့လေးတည်ရပါလေ။အဲ့ဒီဆိုင်တွေကိုကန်နာလန်တူရှင်းပေးဆိုပြီးစစ်တွေမြို့နယ်စီမင်းကပြီးခဲ့တဲ့ဩဂုတ်လဆက်နီယန်နေ့မှာစိုင်းပိုင်ရှင်တွေကိုခေါ်ယူပြီးနှစ်ပတ်အတွင်းဖြိုချဖယ်ခိုင်းထားတယ်လို့လေးစိုင်းပိုင်ရှင်တွေကပြောပါလေ။ ဆိုင်ခဲပိုင်ရှင်တွေဘက်ကလေဆိုင်ခန်းတွေကိုအခုလိုဖိချပေးရမေးဆိုရင်မိသားစုတွေနဲ့ဝန်ထမ်းတွေရဲ့ဘဝတွေထိခိုက်သွားနိုင်တဲ့အတွက်သူတို့တွေရဲ့ဘဝကိုငင်းညာသနာတွေအနေနဲ့ဆိုင်ခန်းနေရာတွေကိုအစားထိုးချပေးဖို့မြို့နေစီပင်ကိုအတနာကန်စားတစ်စောင်းတင်ထားတဲ့အချိန်မှာအခုလိုအင်အားသုံးလာရောက်ဖျူဖြက်နေတာဖြစ်တယ်လို့လေးသိရပါတယ်။ အခုလိ hmm ုအင်အားသုံးဖြိုဖျက်တဲ့အချိန်မှာမီဒီယာတွေအပါအဝင်ပြည်ပက umo ဆက်တွေ့နိုင်အောင်စာတောက်ဆိုင်ပိုင်ရှင်တွေရဲ့ဖုံးတွေအကုန်လုံးကိုသိမ်းဆီးထားရတဲ့အပြင်စိုင်ထေကလေပြည်စည်းတွေကိုလေယူဆောင်ခွင့်မပြုတာကြောင့်ဆုံရှုပ်ပမာဏအများကြီးရှိတယ်လို့လေစိုင်ပိုင်ရှင်တွေကပြောပါသေးတယ်။စစ်တွေဟိုတေကမ်းချီပက်လန်းကစာတောက်ဆိုင်ရီဟာကျူးကျော်ပြောင်းရွှေ့နေထိုင်လာတာမဟုတ်ပေပြီးခဲ့တဲ့2012-2013ခုနှစ် သမရဥသိမ်းစဉ်အစိုးရလက်ထက်ကလေးကရခိုင်ဝင်းကြီးချုပ်ဟာဥမ္မာမောင်ုံနဲ့ဌာနာပေါင်းဆောင်ကစနီးတကြနေရရှာထားပြ िरा ဖြစ်တယ်လို့သူတို့ကနရင်စွာတဲ့တဲ့ဌာနာကိုပြောဆိုထားပါဗျ။မင်းကအော်တိုဘာလာလီယဲနီနီးလီပိုင်းမှာဘုတိရာမောင်တော်တော်ရဲကာလန်ပေါ်မှာ ဆိုင်ကိနေစင်းတဲ့လူလေးယောက်နဲ့အတူ7300တန်ပေါ်ရှိတဲ့ရပါစိတ်ကြွစီပြ5000ကိုဖမ်းဆီးရမိရတယ်လို့ရခိုင်ပြည်နယ်စစ်ကောင်စီအဖွဲ့ကထုတ်တဲ့ရခိုင်စီးရင်သတင်းမှာဖမ်းဆီးခံခဲ့ရတဲ့သူတွေကတော့ဦးတိတော်မြွန်းနေကတိလားယောကအသက်38နှစ်အွယ်ဥရွေစံအောင်ပြင်ခေါယောကအသက်၄၀နှစ်အွယ်ဦးလာမောင်တောင်ကြီးရင်ယောကအသက်၄၀နှစ်အွယ်ဒေးခေါ်နဲ့မောင်တော်မြွန်းနေဂရိတ်ရှောင်းယောကအသက်30အွယ်ဦးတောင်ချောက်ဦးခေါ်အောင်ဂျာရို့ဖြစ်ကြပါတယ် ပူဒီအောင်ကနေမောင်တော်မျိုးနေကိုမောင်းနှင်လာတဲ့သူတို့ရဲ့စိုင်းကီနစီကိုရက်တန့်စစ်စေးတဲ့အချိန်မှာသူတို့တွေလာတဲ့တော်ပိုးအိတ်ထေက WIR စာတန်းပါလိမ့်ပေါ်ရောက်စိတ်တွတ်ယူတုစီပြ9000ပြားကိုဖန်းစီရမိခေတယ်လို့လေဆိုပါရီဒီစေးပြားတွေကိုငွေကျပ်3000ပေးမိလို့စစ်တွေမျိုးမာနေတဲ့သူတယောက်ကဖုန်းနဲ့ဆက်တွေလာတဲ့အတွက်မောင်တော်မျိုးနေတင်ပေါ်လာကြီးဝေါ်ကိုပို့ဆောင်ပေးဖို့ဘူဒီတော်မျိုးနေကလားပန်စင်းရှောင်းတဒါအနာကဆက်လီဆက်ကနေတွားရောက်ယူဆောင်ခဲ့တာဖြစ်တယ်လို့လေသူတို့ကပြောဆိုတယ်လို့သိရပါရီ ဖန်စီရမိတဲ့တရကံរីကိုတောင်ပသာနီမီရေစခန်းမှာအမိုးဖွင့်အေးယူထားပြီးဆက်ဆက်တရကံរីကိုဖန်စီရမိရဲ့အတွက်စစ်စေးဆောင်ရွက်လို့ရှိတယ်လို့သိတင်းရရှိပါရီရခိုင်ပြည်နယ်အတွင်းကတာရေးနယ်ရေးဆောင်ရွက်နေတဲ့လူမှုကွန်ရီရဲ့အဖွဲ့တွေဟာ73စီစီိတ်တနည်းထက်တနည်းမြင့်တက်လာနေတာကြောင့်အကျိုးရီပက်လီဝိုင်းနေပြီးလုပ်ငန်းរីကိုဆက်လက်ဖော်ဆောင်ဖို့အခက်အခဲဖြစ်နေကြရတယ်လို့သိတင်းရရှိပါရီ73စီစီနှုန်းတွေတရရိတ်တက်နေတာကြောင့်ကားរីကိုအတုံးဖြူပြီး လူမှုကွန်ကြ e ီ ma, းရေလုပ်ငန်းတွေကိုအခမဲ့ဆောင်ရွက်နေက um ြတဲ့ရခိုင်ကလ e ူမှုအဖွဲ့အစည်းတ e ွေမှ si ာဗကြံွေမပူလုံတာက e ြောင si ့်73စီအတွက်အကျွေးတင်နေရပြီးအခက်ခဲဖြစ်နေရတယ်လို့ရှင်ရောင်မြေတာဖောင်ဒေးရှင်းကဦးမင်းထေဝါကနရင်စရာကိုပြောပါတယ်ဒီရခိုင်လူမှုအဖွဲ့အစည်းတွေဟာရခိုင်ပြည်နယ်အတွင်းမှာရှိမရှိဖြစ်လိုအပ်နေတဲ့အသိအဖွဲ့အစည်းတွေဖြစ်ပြီးရခိုင်ပြည်သူတွေအကျိုးအတွက်ကိုကြိုးဆွတ်အနစ်နာခံဆောင်ရွက်နေတဲ့အဖွဲ့အစည်းတွေလေးဖြစ်ပါတယ် ဒီအဖွဲစည်းတွေအနေနဲ့တလောက်ကို 73C အတွဲအနည်းဆုံးွယ်ချက်43ကနေ 35C အထိအသုံးပြနေကြရတာဖြစ်ပါり။ချွေရောင်မေတ္တာဖောင်ဒေးရှင်း၊မေတ္တာရောင်ရှီဖောင်ဒေးရှင်းပုံနှကြုံးမျိုးနေဖွံ့ဖြိုးတက်ရေးလူငယ်အသင်း PDY ကိုစားတဲ့အဖွဲစည်းတွေဟာရခိုင်ပြည်သူတွေယင်မတော်တစားထိခိုက်မှုတွေ၊ကျဲမာရေးကိစ္စတွေမှာရော၊လူမှုရေးနယ်နားရေးကိစ္စတွေမှာရော၊နှင်းညမွေအချိန်နဲ့တပြည်းညီအခမဲ့လိုက်ပါကူညီဆောင်ရွက်ပေးနေကြတဲ့အဖွဲစည်းတွေလေးဖြစ်ပါり။ ဒီအဖွဲ့စည်းတွေမရှိရင်ပြည်သူတွေရဲ့လူမှုရေးပါတာရေးနိုင်ရေးကိစ္စတွေမှာအခက်အခဲကြုံတွေ့ရနိုင်တာကြောင့်လက်ရှိသူတို့ကြုံတွေ့နေရတဲ့အခက်အခဲတွေကိုငွေကြေးတတ်နိုင်တဲ့စီတနာရှင်တွေအနေနဲ့အတတ်နိုင်ဆုံးပူးပေါင်းပါဝင်ကူညီတောဖို့လိုအပ်တယ်လို့လေစစ်တွေမြို့ခန့်တယောက်ကနရီဇရာတည်န်းဌာနကိုပြောဆိုသွားပါတယ်ရခိုင်ပြည်နယ်တောင်ကုန်းမြို့ဇာတီဖော်တော်လန်ကပြာစီယာ ချ sea, language, mini, language, an English, English. ွေရတောင်ကိုကိုလွန်ချင်း၂၅နှစ်ပြည့်ငွေရတုအမတ်တရားစကားဝိုင်းနဲ့ကြပြယူပွေးတို့ကိုတောင်ကိုမျိုးမှာတောင်ကိုကြပြနဲ့စာဘီအင်အားစုကမင်းကနှီးလီကခြင်းပါပြုလုပ်ခဲ့တယ်လို့တင်ရရှိပါရီးဒီပွေးကိုတောင်ကိုမျိုးရှောင်းကောက်ရက်ွယ်မိမာယီလန်ကတင်းတင်းစာဖွဲ့စုံဆိုင်ပါပြုလုပ်ခဲ့ပြီးတောင်ကိုကြပြနဲ့စာဘီအင်အားစုကလူ၃၀လောက်တက်ရောက်ခဲ့တယ်လို့သိရပါရီးကြပြဆရာရွှေရတောင်ကိုရဲ့ကြပြစာဘီဘွားနဲ့ပသက်ပြီးအမတ်တရားစကားတွေကိုပြောဆိုခဲ့ပြီး ဆရာရ yeah! wow. ွှေရအမတ်ကြီးကဗျာတွေကိုလေးယူဖက်ခေကြတယ်လို့လေဆိုပါတယ်ဆရာရွှေရတောင်ကုန်းဟာကဗျာရေးတက်နေ့နှစ်ဆီကျော်အတွင်းကဗျာပို့ရေး900လောက်ပုံနှိပ်ပေါ်ပြခံခင်ရပြီတောင်ကုန်းမြို့ရိုးမလိုင်းမဂ္ဂဇင်းအမတ်တစ်ကိုလေးဥဆောင်ထုတ်ဝေခဲ့သူဖြစ်ပါတယ်1924ခုနှစ်အလွတ်တမားနေ့ကိုဂွန်ပြူထုတ်ဝေတဲ့တူနတ်တန်ကဗျာစာအုပ်เจ้าဖန်းစီးထောင်ချခံခင်ရတေပါတယ်ဆရာရွှေရတောင်ကုန်းဟာ1968ခုနှစ်အောက်တိုဘာလ4ရက်နေ့မှာတွေ့လွန်သွားခဲ့တာဖြစ်ပြီး မနီကအော်တိုဘာလာ၄ရက်နေ့ဟာဆရာရွှေရတောင်ကိုကြွေလွန်ခဲ့တာ၂၅နှစ်ပြည့်ခဲ့ပြီဖြစ်ပါ रे အာနာရှင်စနေဆိုးကိုမကြောက်မွန့်ပြီးအချင်းကြခံပြီးတော်လန်ကပြားတွေကိုရေးသားခဲ့တဲ့ဆရာရွှေရတောင်ကိုတော့ရခိုင်ကပြားဆရာအတိုင်းဝိုင်းတော်မှာကမြန်မာကပြားလောကမှာလေအမက်ရနိုင်ကြဆီဖြစ်တယ်လို့လေးတည်ရပါ रे ប្រခိုင်ကနောက်ဆုံးရရှိထားတဲ့တည်င်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာတည်င်းတွေကိုလည်းတင်ပြပေးတော့ပါမည် စကိုင်းတိုင်းအင်းတော်မျိုးနီထေမှာចောင်းသားတက်မတော် EBSDF ਨੇ စစ်ကောင်စီတပ်တို့မ ਣੀ កាတိုက်ပွဲအပြင်ထံဖြစ်ပွားခဲ့တယ်လို့တည်င်ရရှိပါတယ်စစ်ကောင်စီစစ်ចောင်းဟာဗန်းမောက်မျိုးနီဖက်ကနေစကိုင်းတိုင်းနဲ့កရှိနေဆက်အင်းတော်မျိုးနီထေကိုဝင်ရောက်လာပြီးတဲ့နောက်ចောင်းသားတက်မတော် EBSDF ਨੇ ទីတွွေတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့အင်းတော် PDF ကထုတ်ပြန်တဲ့တည်င်ရရသိရပါတယ် စစ်ကောင်စီတပ်မခွန်ခွန်လက်အောက်ခံခမာယာတရားတီတက်နဲ့ပြူစောတိပူပေါင်းတက်တွေဟာစိအင်အားအများပြားနဲ့အော်တိုဘာလ3ရက်နေ့ကလေးကအင်းတော်နေသေးကိုဝင်ရောက်လာကြတာပါအဲ့ဒီလိုဝင်လာပြီးတဲ့နောက်မနေ့ကအော်တိုဘာလ4ရက်နေ့မနက်8:00နာရီအချိန်မှာအင်းတော်မြို့နယ်တောင်ကြီးကြီးရွာနားကအရောက်မှာ ABSDF နဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါりတိုက်ပွဲဟာမနေ့8:00နာရီကနေ9:00နာရီလောက်အထိတနာရီကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအကြွမ်းကုန်မတိရပါမိမယ် ဒီကိတရားရတာရရှိသွားတယ်လို့လေသတင်းတွေမှာပြောဆိုထားပါသေးတယ်။မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရေစီတပ်ဦး ABSDF ဟာ1988ခုနှစ် ში လေးလုံးအရေးတော်ပုံဖြိုခွင်းခံရပြီးတဲ့နောက်និ ዘ က်အသီးသီးကိုထွက်ခွာလာတဲ့ចောင်းသားလူငယ်တွေနဲ့ဖွဲ့စည်းထားတဲ့လက်နက်ကိုင်အဖွဲ့တစ်ခုဖြစ်ပြီးစစ်အာဏာရှင်စနစ်ကိုဖျောက်ရှာရတဲ့တိုက်ပွဲဝင်နေတာခုဆိုရင်နေပေါင်း35နှစ်အထိရှိသွားပြီဖြစ်တယ်လို့လည်းသိရပါသေးတယ်။ 2023ခုနှစ်ဓာတုဗေဒနိုဘယ်ဆုကိုအမေရိကန်အခြေစိုက်သိပ္ပံပညာရှင်၃ယောက်ကိုဆီးမြင်းလိုက်တယ်လို့လည်းသိရပါတယ်။ဆူရှိမြေခံရတဲ့သိပ္ပံပညာရှင်၃ယောက်ကတော့အမေရိကန်အခြေစိုက်သိပ္ပံပညာရှင်တွေဖြစ်ကြတဲ့မွန်ဂီဘွန်ဒီ၊လူးဝစ်ဧဘရက်စ်နဲ့အလဲစီယာအီကီမိုရိုဖြစ်ကြပါတယ်။အလွန်သိငေတဲ့အတန်မြုံတခုရဲ့လှုပ်ရှားမှုနဲ့စွမ်းအင်ကိုရှာဖွေတွေ့ရှိခဲ့တဲ့အတွက်သူတို့သိပ္ပံပညာရှင်၃ယောက်ကို2023ခုနှစ်ဓာတုဗေဒဆံရံနိုဘယ်ဆုကိုဆီးမြင်းလိုက်တာဖြစ်တယ်လို့လည်းသိရပါတယ်။ အနာဂတ်မှာကွမ်တမ်မြူမိုစွမ်းအင်နည်းပညာကိုလူသားတွေအတွက်ပိုမိုအသုံးပြနိုင်မှာဖြစ်တာကြောင့်အခုလိုရှာဖွေတွေ့ရှိခဲ့တဲ့သိပ္ပံပညာရှင်၃ယောက်ကိုနိုဘယ်ဆုရှိမြရတာဖြစ်တဲ့လေဆွီဒင်တော်ဝင်သိပ္ပံအကယ်ဒမီကကြီးညာထားပါရီနိုဘယ်ဆုအတွက်ဓာတုဗေဒသိပ္ပံပညာရှင်၃ယောက်ဟာဆွီဒင်ကိုရိုနာဆတတန်အမေရိကန်ဒေါ်လာတတန်ရရှိမှာဖြစ်ပြီး၃ယောက်ခွဲဝေယူရမှာဖြစ်ပါရီ၂၀၂3ခုနှစ်အတွက်ယူပဗေဒဆိုင်ရာနိုဘယ်ဆုကိုရောပြည်သိနိုင်ငံကပညာရှင်၃ယောက်ကို ပူရေရှိမြင်လိုက်တယ်လို့လေအော်တိုဘာလာ3ရည်နေညနေ4ပိုင်းခွေမှာနူဘယ်ဆုရွေးချီကောမဒီကထုတ်ပြန်ကြီးညာခေသေးပါဒီ။နရင်ဇရာတင်ဒင်းဌာနကြီးနှိစဉ်တင်ဒင်းတင်ဆမ်မူကြီးကတော့ဒီလောက်ပါပြီ။နောင်ဒီရီမာလေးထူးခြားတဲ့တင်ဒင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါလိမ့်မယ်။ကျမတို့နရင်ဇရာကထုတ်လွှင့်တဲ့တင်ဒင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါ နေရီဇရာရုပ်သင်ကိုကြิຊူအားပေးခဲ့ကြရတဲ့အတွက်ကျေးဇူးအများကြီးတပါရီအားလုံးကျမ်းမှွှေလန်းကြပါစီရှင်